အခုပြောပြမယ်အကြောင်းကတော့ရွှေတကုန်းစည်းတော်မဟာဗုဒ္ဓဝင်ပြကန်းအတွင်းမှာရှိတဲ့ပကြီကားများပဲဖြစ်ပါတယ်။အလောင်းတော်တုတ်တက်တာမင်းသည်ဝေဒဘူးမြတ်စွာဘုရားတရင်တုံးရန်ခန္ဓာကိုယ်ကြီးကြောင်းတော်ကြီးနဲ့တကွယဟဟန်တန်ဃာတော်များတရင်တုံးရန်ကြောင်းပေါင်းတထောင်ကိုဝင်းရန်ဆောက်လုပ်လှူဒန်းပြီးယဟန်ပြုခဲ့ပါတယ်။ဝေဒဘူးမြတ်စွာဘုရားသည်တုတ်တက်တနာယဟန်မြတ်ကိုနောက်အခါမှာကောဓ